ရင်ကျေးမှုဆိုင်ရာထုတ်ကုန်တွေအပြန်အလှန်ကုန်သွယ်မှုမြင့်တင်နိုင်ဖို့ရည်ရဲအိန္ဒိယနိုင်ငံအစိုးရရဲ့ရင်ကျေးမှုဆိုင်ရာဆက်ဆံရေးကောင်စီတည်ထောင်တဲ့အခမ်းအနားကိုရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ဒီသတင်းကိုဇေယျချမ်းအေးပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံဆိုင်ရာအိန္ဒိယသမ္မတနိုင်ငံတိုင်ဝါကြီးမှုကျင်းပတဲ့အိန္ဒိယနိုင်ငံအစိုးရရဲ့ရင်ကျေးမှုဆိုင်ရာဆက်ဆံရေးကောင်စီတည်ထောင်တဲ့နေ့အခမ်းအနားကိုဧပြီလ9ရက်နေ့ကရန်ကုန်မြို့စူးလီရှန်ဂရီလာဟိုတယ်မှာကျင်းပခဲ့တာပါမြန်မာနဲ့အိန္ဒိယနှစ်နိုင်ငံရင်ကျေးမှုဆိုင်ရာထုတ်ကုန်တွေကိုအပြန်အလှန်ကုန်သွယ်မှုမြင့်တင်မှုနဲ့ရိုးရာရင်ကျေးမှုတွေကိုအပြန်အလှန်ဖလှယ်နိုင်မှုဒီအခမ်းအနားကိုကျင်းပတာလို့မြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံသံအမတ်ကြီးကပြောပါတယ် It is being organized on the occasion of the first ဒီနေ့အခမ်းအနားဟာအိန္ဒိယရဲ့ရင်ကျေးမှုတွေကိုတည်ဆောင်လာတဲ့အခမ်းအနားပါမြန်မာနိုင်ငံမှာတော့ပထမဆုံးကျင်းပတဲ့အခမ်းအနားဖြစ်ပါတယ်။အိန္ဒိယနိုင်ငံအစိုးရရဲ့ရင်ကျေးမှုဆိုင်ရာဆက်ဆံရေးကောင်စီဟာအိန္ဒိယနိုင်ငံရဲ့နိုင်ငံတကာဆက်ဆံရေးမှာအဓိကကျတဲ့ကောင်စီဖြစ်ပါတယ်။မြန်မာနိုင်ငံကိုကောင်စီရဲ့အနှစ်သာရတွေတည်ဆောင်လာရတာကတော့နှစ်နိုင်ငံများမှာရင်ကျေးမှုရေးရာတွေတိုးမြင့်ဖလှယ်နိုင်မှုဖြစ်ပါတယ်။ Myanmar for our friends to strengthen the cultural ties between the two countries. ခန္ဓာမှာအိန္ဒိယနိုင်ငံရဲ့ရိုးရာဝတ်ထည်တွေစားသောက်ကုန်တွေကိုမိတ်ဆက်ပြသခဲ့ပါတယ်။မြန်မာနဲ့အိန္ဒိယနဲ့နိုင်ငံဟာမူလကလေးကစီးပွားရေးမိဖက်နိုင်ငံတွေဖြစ်တဲ့အတွက်ရှေ့ဆက်လေကောင်းမွန်တဲ့ပူးပေါင်းဆောင်ရွက်တာတွေနဲ့ကုန်သွယ်တာတွေတိုးမြင့်ဆောင်ရွက်နိုင်မယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကဥပဒေဝန်ကြီးကပြောပါတယ်စီးပွားရေးနဲ့ပတ်သက်လို့ကတော့အိန္ဒိယမြန်မာစီးပွားရေးဆိုတာကအခုလည်းပဲဆောင်ရွက်နေတဲ့အရင်းရင်းကလေးပဲကျွန်တော်တို့ဆက်ဆံနေတာရှိပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့နှစ်နိုင်ငံဟာအမြဲတမ်းချစ်ကြည်ရင်းနေတဲ့ညီကိုနှစ်နိုင်ငံရွေဖြစ်တယ်ဆိုတာဒါဒီနေ့ပွဲကပို့ပြီးတော့မှသတိပြတာဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။အိန္ဒိယနိုင်ငံဆိုရာရဲ့ယဉ်ကျေးမှုဆိုင်ရာဆက်ဆံရေးကောင်စီ ICCR ကိုလွတ်လပ်ပြီးသားအိန္ဒိယနိုင်ငံရဲ့ပထမဆုံးပညာရေးဝန်ကြီးတာဝန်ထမ်းဆောင်ခဲ့တဲ့မစ္စတာမူလာနာအဘူကလမ်အဇက်က1950ခုနှစ်မှာစတင်တည်ထောင်ခဲ့တာပါ။အဲဒီကောင်စီကိုအိန္ဒိယနိုင်ငံရဲ့ပြည်ပရေးယဉ်ကျေးမှုဆိုင်ရာဆက်ဆံရေးမူဝါဒတွေဖော်ထုတ်ဖို့အိန္ဒိယနိုင်ငံနဲ့ပြည်ပနိုင်ငံတွေယဉ်ကျေးမှုဆိုင်ရာဆက်ဆံရေးနဲ့အပြန်အလှန်နားလည်မှုကိုမြင့်တင်ပေးဖို့တခြားနိုင်ငံတွေကပြည်သူတွေနဲ့ယဉ်ကျေးမှုဖလှယ်တဲ့နေရာမှာအထောက်အပံ့ပြုဖို့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။